मिंगला न्याजा माशें नेबीरो मोली वधाने सलाबिरा न्योजा मुझी थाना मां नराम नसे डकुने अगोला सकोयनी न्याको नाइजे इंटोबियने मोली वधान दरे म्यागो टे म्याबा मेशें टिकने न्याने छाव नाइ गोए जे नेरो याशी गेरे म्यंसो बुझे म्यागारो नेबीरो मां तोसे ने डिग्री सेनिग्रे कोसे डिग्री फारे हाई चेंगो म्यो मां तोसे ले डिग्री सेनिग्रे कोसे तों डिग्री फारे हाई ने मंडले म्यो मां तोसे तों डिग्री सेनिग्रे कोसे टे डिग्री फारे हाई डो फिचा बारे ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသကြောတူမှာဖောင်းရရှိတဲ့ပုံရကပ်လီပင်လယ်ပြင်မှာတိန်တဲ့ငယ်မှာတိန်တဲ့နေဖြစ်ထွန်နေပြီဘင်္ဂလားပင်လယ်အော်မှာတိန်တဲ့နေမှာတိန်ထူထန်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့တပြီလုံးလိုလိုမှာတိန်တဲ့နေမှာတိန်ထူထန်နေတာကိုတွေ့ရပါတယ်ဘင်္ဂလားပင်လယ်အော်အချိန်နေမှာကပ်လီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာမုတ်တုံလေးအားနေနေပါတယ်မြန်မာပင
မနက်ဖြန်မိုးတဲချိန်ဒီခမန်းကျဲအနေနဲ့ကတော့နေပြီးတော့နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကြကြိမ်မန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့မော်ပြည်နယ်တို့မှာနေရာစိတ်စိတ်နဲ့ကချင်ပြည်နယ်စကမ်းတိုင်းဒေသကြီးချင်းပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာနေရာနှံပြမိုးထေချု
နေပြီးတော့နဲ့ဤတဝိုင်းအတွက်မြပြမော်ဒယ်ချိန်ဒီမိုးလေဝသအခြေအနေခန့်မှန်းချက်မှာ၄၀၀ကျောင်းမိုးထေချုံရပါမယ်အနှိမ့်ဆုံးဘူးချိန်မှာ၂၄ဒီဂရီစင်တီဂရိတ်၈၅ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဤတဝိုင်းအတွက်မြပြမော်ဒယ်ချိန်ဒီမိုးလေဝသအခြေအနေခန့်မှန်းချက်မှာ၄၀၀ကျောင်းမိုးထေချုံရပါမယ်အနှိမ့်ဆုံးဘူးချိန်မှာ၂၄ဒီဂရီစင်တီဂရိတ်၈၅ဒီ
နှိမ့်ဆုံးဦးချိန်မှာလဲ24ဒီဂရီစင်တီဂရိတ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့မုတ်တုံလေးအားနည်းနေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေရှင်။